တရုတ်ကစစ်ပွဲကိုဆုံးသက်ဖို့တောင်းဆိုပြီးတဲ့နောက်ယူကရိန်းသမ္မတဇလန်စကီကတရုတ်ခေါင်းဆောင်ရှီချင်းဖြစ်နေတွေ့ဆုံဖို့အစီအစဉ်ထားတယ်လို့ပြောခဲ့ပါတယ်။ဇလန်စကီကကမ္ဘာစစ်ဖြစ်မဲ့အန္တရာယ်ကိုရှောင်ရှားဖို့ရုရှားကိုတရုတ်လက်နက်တွေထောက်ပံ့ပေးမှုကိုတားဆီးဖို့အကောင်းဆုံးလှုပ်ဆောင်နေတယ်လို့ပြောခဲ့ပါတယ်။ယူကရိန်းကိုရုရှားရဲ့ကျူးကျော်မှုတစ်နှစ်ပြည့်အထိမ်းအမှတ်အဖြစ်ရှီချင်းဖြစ်နေတွေ့ဆုံဖို့အစီအစဉ်ထားတာဖြစ်တယ်လို့သူကသတင်းနောက်တွေကိုပြောခဲ့တာပါ။ဇလန်စကီကရှီနဲ့တွေ့ဆုံဖို့အချိန်နဲ့နေရာကိုထုတ်ဖော်ပြောဆိုတာမရှိခဲ့ပေမဲ့ကမ္ဘာလုံးကျုံရေးအတွက်အရေးကြီးပြီးတရုတ်နိုင်ငံကတရားမျှတတဲ့ငြိမ်းချမ်းရေးနဲ့ယူကရိန်းနိုင်ငံကိုပံ့ပိုးပေးနိုင်ဖို့မျှော်လင့်တယ်လို့ဆိုထားပါတယ်။ရုရှားကိုတရုတ်ကလက်နက်တွေထောက်ပံ့ပေးမှာမဟုတ်ဘူးလို့ကျွန်တော်တကယ်ကိုယုံကြည်ချင်ပါတယ်။ဒါဟာကျွန်တော်တို့အတွက်အရန်ကိုအရေးကြီးပါတယ်လို့ဇလန်စကီကပြောပါတယ်။တရုတ်နိုင်ငံဟာယူကရိန်းစစ်ပွဲအဆုံးသတ်ရေးအစီအစဉ်ကိုထုတ်ပြန်လိုက်တဲ့အတွက်ဖေဖော်ဝါရီ24ရက်နေ့အစောပိုင်းမှာငြိမ်းချမ်းရေးဆွေးနွေးပွဲတွေအရေးတကြီးတောင်းဆိုခဲ့တာဖြစ်ပါတယ်။ဒါပေမဲ့အနောက်အင်အားကြီးအုပ်စုအများပြားကဒီအဆိုပြုချက်ကိုညှင်းဆို့ခဲ့ပြီးရုရှားနဲ့တရုတ်တို့ရဲ့နီးကပ်တဲ့ဆက်ဆံရေးကိုလည်းသတိပေးခဲ့ကြပါတယ်။သမ္မတဇလန်စကီကတော့နေကြီးကျူးကျော်တိုက်ခိုက်ခံနေရတဲ့နိုင်ငံတွေကသာငြိမ်းချမ်းရေးအစပြုမှုတွေကိုစတင်နိုင်ဖို့ယုံကြည်တယ်လို့ဆိုထားပါတယ်။ရုရှားနဲ့မဟာဗျူဟာကြားတဲ့နီးကပ်တဲ့မဟာမိတ်ဆက်ဆံရေးကိုထိမ့်သိမ်းကတရုတ်ကယူကရိန်းပဋိပက္ခမှာဈာနေအဖြစ်ယက်တီဖို့ကြိုးပမ်းခဲ့တာဖြစ်ပါတယ်။ကျွန်တော်အာသစ်ပါဒီသတင်းကို Channel News Asia မှာမှီညံပြီးတင်ဆက်ပေးထားတာပါ။